င်နေထဲမှာဆိုလို့ရှိရင်တော့အမျိုးသားအမျိုးသမီးဒန်းတူပေါ့နော်လာစာလောခလာစာနဲ့ပတ်သက်ပြီးတော့ဒန်းတူများတဲ့အပိုင်းဆိုရင်တော့ထင်းရှားရှားပြောင်းရမယ်ဆိုတော့ဒီဆောက်လုပ်ရေးလုပ်ငန်းနေမှာပေါ့နော်ဥပမာဆိုပါစို့အမျိုးသမီးပယံအလုပ်သမားတွေဆိုလို့ရှိရင်လည်းပဲဒီအုံငါလုံးအနည်းဆုံးတည်ရတယ်ဆိုအမျိုးသားတွေလည်းအုံငါလုံးတည်ကြတာဒါပေမဲ့အမျိုးသားနဲ့အမျိုးသမီးလောခလာစာရတာကြတော့အဲ့နေရာမှာကွဲပြားတာတွေတွေ့ရတယ်ပေါ့နော်ဒန်းတူရေချင်းတော့ပေးခြင်းမာရဲ့အရေးချင်းမပြည့်မီသေးဘူးဆိုမြန်မာနိုင်ငံစီရောလက်မှတ်ထိုးထားတဲ့နိုင်ငံလေစီရောလက်မှတ်ထိုးထားတဲ့နိုင်ငံတခုကမျိုးသမီးတွေရဲ့စွမ်းရည်မြင့်တက်လာဖို့အတွက်လှုပ်ဆောင်ပေးဖို့တာဝန်ဆိုတာရှိပြီးသားဖြစ်တယ်ပေါ့နော်ဒီတာဝန်ကိုအမျိုးသမီးတွေစွမ်းဆောင်ရည်မြင့်တက်လာဖို့အတွက်ကိုစကေးတွေပို့ပြီးတော့မြင့်တင်ပေးဖို့လိုအပ်နေသေးတယ်ဆိုတာကိုတွေ့ရတယ်ပေါ့အဲ့ဒါလေးကိုမြင့်တင်ပေးလာနိုင်မယ်ဆိုရင်တော့ခုနကပြောတဲ့အမျိုးသားနဲ့အမျိုးသမီးဒန်းတူဆိုတဲ့အခွင့်အရေးတွေကလည်းပဲတောင်းစီရမလို့ပဲနဲ့ရလာလိမ့်မယ်လို့တော့မြင်တယ်ဒါတောင်းစီရမလို့ဘာပဲဖြစ်ဖြစ်ကို့မှာအမျိုးသမီးတွေကိုယ်တိုင်ကလည်းပဲဘာရှိရမလဲဆိုကို့ရဲ့ယုံကြည်ချက်ပေါ့နော်ကိုကလုံနိုင်တယ်ဂိုင်နိုင်တယ်ဒီစွမ်းရည်တွေကို့မှာရှိတယ်ဆိုတော့ဒီယုံကြည်ချက် confident ကို့ကိုရှိရ confident ပြည့်လာပြီဆိုရင်ကျမတို့ဒါတွေကတောင်းစီရမလို့ပါဘူးရလာမှာပါ